အဲ့ဒီမှာမြတ်စွာဘုရားကဒီလိုမှတ်ညာမကောင်းတာဟာဘာကြောင့်မှတ်ညာမကောင်းဖြစ်ရတာလဲဆိုတာကိုသင်ထားပြီးသားကျမ်းစာတွေတော့မကိုမှတ်ထားတဲ့ပညာရက်တွေဟာဝိုးတော်ဝါဒါဖြစ်ပြီးတော့စဉ်းစားလိုက်ရင်ညာထဲမှာပေါမလာဘူးတဲ့ဘာဖြစ်လို့ပေါမလာရတာလဲလို့ဆိုတဲ့အခါမှာမြတ်စွာဘုရားကစိတ်အခြေအနေတွေကိုဖော်ပြထား အဲ့တော့အဓိကကတော့စိတ်အခြေအနေတွေပဲကိုယ်စိတ်ရဲ့အခြေအနေတွေကိုပြုပြင်ပြောင်းလဲပေးဖို့လိုအပ်တယ်ပေါ့မှတ်ညာကောင်းအောင်ကျောင်းသူကျောင်းသားလေးတွေစာကျက်လို့မရဘူးကျက်ထားတဲ့စာတွေမေ့လွယ်တယ်ဆိုဘာကြောင့်လဲဘယ်လိုကောင်းအောင်လုပ်ရမလဲဟောမှတ်ညာကောင်းအောင်လုပ်တဲ့နည်းနဲ့ကိုယ်မှတ်ထားတဲ့အရာတွေကိုယ့်ရဲ့အသိဉာဏ်ထဲမှာရှင်းရှင်းလင်းလင်းပေါ်လာအောင်လုပ်လို့ရမယ် ရသော်ဗျာကရှင်းရှင်းလေးဥပမာလေးနဲ့ပေးထားတာရှိတယ်။ဆိုပါတော့ကိုယ်မျက်နှာရိတ်ကလေးကိုကြည့်ချင်လို့ရှင်ဒီကနေ့ခေတ်မှာတော့လွယ်လွယ်ကူကူဗရာတုတ်ထားတဲ့မှန်ကလေးတွေရှိတော့မှန်ထဲမှာကြည့်လိုက်လို့ရှင်ကိုယ်မျက်နှာရိတ်ရဲ့အခြေအနေကိုရှင်းရှင်းကြီးမြင်ရတယ်။အေးမှန်မရှိဘူးဆိုရင်ဘာနဲ့ကြည့်မလဲ။တခြားကြည့်တဲ့နီးလေးတွေရှိသေးတယ်ပေါ့။ ရှိတော့ကတော့တချို့ကမှန်မရှိလို့ရှင်ရေခွက်ထဲမှာရေစလုံးထဲမှာရေထည့်ထားတို့မှတို့မဟုတ်ရေအိမ်ပေးသွားပြီးတော့ရေထဲမှာအရိပ်ပေါ်လာတာကိုကြည့်မယ်ပေါ့ရေထဲမှာကိုယ့်ရဲ့မျက်နှာရိတ်ကလေးပေါ်လာတာကိုသာကြည့်လို့ရအဲ့ဒီရေကြည့်လို့ရတဲ့ရေနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တွေစဉ်းစားကြည့်ရမှာ ပဲခရီးကြီးလင်ပြီးတော့လှုပ်ရှားမှုမရှိဘူးညောနေပါတယ်မရှိဘူးအပေါ်မှာမော်နေပါတယ်မရှိဘူးငြိမ့်နေတဲ့ရေပြင်ထဲမှာရေဆက်နားမှာကိုယ်တိုင်ရပ်ပြီးတော့ကြည့်လိုက်မယ်ဆိုရင်ရေထဲမှာကိုယ့်ရဲ့အရိပ်ဟာထင်းထင်းရှားရှားကြီးပေါ်ရတယ်ဒါမှန်းနဲ့အရိပ်ဟာထင်းထင်းရှားရှားပေါ်ဒါပြင်ဘာလို့ပေါ်တာလဲလို့မေးလို့ရှင်ရေဟာပဲခရီးကြီးနေလို့ပဲ ပဲခရီးကြီးနေတယ်ရေဟာအေးချမ်းနေတယ်ငြိမ်သက်နေတယ်လှုပ်ရှားမှုမရှိဘူးအနေရီထိုင်းနေတယ်ဒါကြောင့်မို့လို့ကြီးနေတဲ့ရေထဲမှာကိုယ့်ရဲ့အရိပ်ဟာပြီးပြင်းပြင်းပေါ်လာတယ်အဲ့ဒါကိုမြတ်စွာဘုရားကဥပမာပေးထားတယ်ထို့တူပဲနဲ့ကိုယ်စိတ်လေးဟာလည်းပဲရေလိုပဲသဘောထားကြည့်လိုက်တခါတရံကြတော့ကြည့်လို့မရတဲ့ရေ အရေးမထင်နိုင်တဲ့ရေမျိုးတွေကဘာတွေဖြစ်နေတတ်တုံလို့ဆိုတော့အဲ့ဒီရေဟာမကြီးမလင်ဖြစ်ပြီးတော့သို့မဟုတ်ပကတိရေစင်မဟုတ်ဘဲနဲ့အဲ့ဒီရေထဲမှာဆေးအနက်တွေဆေးအနီတွေအဝါးတွေစသဖြင့်အယောင်တွေဆိုးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီရေထဲမှာ သူရဲ့အရေးအချီးချီးလင်းလင်းထင်လာမှာမဟုတ်ဘူး။ဘာလို့လဲဆိုတော့အယောင်ဆိုးထားလို့။ထို့တူပဲဘုန်းကြီးတို့တွေရဲ့စိတ်ထဲမှာလည်းအယောင်ဆိုးသွားနိုင်။အဲ့ဒီအယောင်ဆိုးသွားလို့ရှိရင်သင်ထားတာတွေမေ့သွားတယ်။မပေါ်လာဘူး။အသိဉာဏ်နဲ့အုံနောက်ထဲမှာပေါ်မလာဘူး။အဲ့ဒါကြောင့်မို့အယောင်ဆိုးထားတဲ့ရေလိုကိုယ်စိတ်ဟာလည်းပဲအယောင်ဆိုးခံထားရပြီဆိုလို့ရှိရင်တော့ တင်ထားတဲ့အစာတွေဟာပေါ်လာမှာမဟုတ်ဘူးပညာရက်တွေဟာလွယ်လွယ်ကူကူနဲ့မေ့သွားမှာပဲစိတ်ထဲမှာဉာဏ်ထဲမှာပေါ်လာမှာမဟုတ်ဘူးတဲ့နောက်တစ်ခုကဘာတော့ဆိုလို့ရှိရင်ရေဟာပကတိအေးမြပြီးတော့ငြိမ့်နေမှာအဲ့ဒါလို့မဟုတ်ဘဲနဲ့ရေနွေးအိုးကြိုထားလို့အောက်ကမီးထိုးထားလို့ရေတွေဟာပွက်ပွက်ဆူးနေမယ်ဆိုလို့ရှိရင်ရောမျက်နှာရိတ်ဟာကြီးကြီးလင်းလင်းထင်နိုင်မှာ ထင်နိုင်မှာအဲ့ဒါလို့ရေပူပြီးတော့ပွက်နေလို့ရှင်လည်းပဲဒီအရိပ်ဟာပြီးပြင်းပြင်းမထင်းတယ်လို့ပဲဘုန်းကြီးတို့တွေရဲ့စိတ်ထဲမှာလည်းပဲစူပွက်နေတာမျိုးလို့အရာမျိုးဖြစ်ပြီးတော့နေမယ်ဆိုလို့ရှိရင်လည်းအသိဉာဏ်တွေကပျောက်ကွယ်သွားမှာပဲတဲ့မှတ်ဉာဏ်တွေကပျောက်သွားမှာပဲမထင်နိုင်ဘူးတဲ့ဟောနောက်တစ်ခုက
ye ha nau pi lo ai ye go mau ne ma cha tha me a ne yang ma chi bu ye ga lo chi lo chi ba ye ngai le ngai ma ye ai ye de ma ye ga a mau ne ma cha tha de so lo shin le ai a mau ne ga ye de ma mya na ye paw ma ma ho phu de ta kha de ya phun yi lo de de ye sai ha le be a mau ne yang de de a chi ni myo de phit tat de အဲ့ဒီလိုဖြစ်နေလို့ရှင်လေကိုတင်ထားတဲ့ကိုမှတ်ထားတဲ့အရာတွေဟာပျောက်ကုန်တတ်တယ်ပေါ့ကဲနောက်တစ်ခုအခြေအနေတစ်ခုကိုကြည့်အောင်တခါတရံကျတော့ရေဘယ်လိုပဲဒီတဘာဝရေပင်ဖြစ်လင့်ကစားဆေးတွေဘာလို့လက်မဆိုးဘူးကြည်လဲကြည်တယ်ဒါပေမဲ့ဘာဖြစ်လဲလို့ဆိုရင်အဲ့ဒီရေဟာလှုပ်ရှားနေလေတိုက်လို့လှုပ်နေတယ်ရေတွေက လိုင်းလိုင်းကရက်တွေထနေတယ်ဆိုအဲ့ဒီလိုင်းကရက်ထနေတဲ့ရေတဲမှာလည်းပဲအရေးဟာပြင်းပြင်းထန်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့တို့ရဲ့စိတ်ဟာလည်းပဲတခါတရံလိုင်းကရက်ထနေတဲ့အခြေအနေမျိုးတွေဖြစ်နေတတ်တယ်တဲ့အဲ့ဒီအခြေအနေမျိုးတွေရှိနေလို့ရှိရင်မှတ်ညာကောင်းမှာမဟုတ်ဘူးအသိညာဟာပေါ်လာမှာမဟုတ်ဘူးလို့ဒီလိုပြောတယ်။အော်နောက်တစ်ခါကျတော့ နောက်ရေရဲ့အခြေအနေတစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှင်ရေဟာဘာတွေဖြစ်နေတယ်လဲလို့ဆိုရင်မော်သေးတွေမော်ညင်းတွေအပေါ်ယံကနေပြီးတော့ရေမျက်နှာပြင်ကိုဖုံးထားတယ်အဲ့ဒါလို့မော်သေးမော်ညင်းတွေရေမျက်နှာပြင်ပေါ်မှာရေညှိတွေဒီလိုမော်တွေဖုံးထားပဲဆိုလို့ရှင်လည်းပဲအဲ့ဒီရေဟာစဉ်းစားပြီးတော့ကြည့်မယ်ဆိုရင်အဲ့ဒီရေပေါ်မှာ အရေးဟာပြီးပြင်းပြင်းများမှာမဟုတ်ဘူးတဲ့။ဟောကြည့်လိုက်တဲ့အခါကျတော့ကြီးကြီးလင်းလင်းမြင်မှုဆိုတဲ့ရေဟာအယောင်ဆိုးထားတဲ့ရေလည်းမဖြစ်သင့်ဘူး။ဟောစူပွက်နေတဲ့ရေမျိုးလည်းမဖြစ်သင့်ဘူး။အမောင်းနဲ့ချထားတဲ့ရေလည်းမဖြစ်သင့်ဘူး။ရွှတ်နေညွန်နေနဲ့နောက်နေတဲ့ရေမျိုးလည်းမဖြစ်သင့်ဘူး။ လှုပ်ရှားနေတဲ့ရေမျိုးလည်းမဖြစ်သင့်ဘူးညွန်နေဖုံးနေတဲ့မော်ရီဖုံးနေတဲ့ရေမျိုးလည်းမဖြစ်ရဘူးပဂတိကြည်လင်တဲ့ရေမျိုးလည်းဖြစ်ရမယ်အဲ့ဒီဥပမာနဲ့ရသဗျာကဘုန်းကြီးတို့တွေကိုနီလန်းပေးခဲ့တာမှတ်ညာကောင်းအောင်ဘာတွေကမှတ်ညာကိုဒီအပြော့သွားအောင်လှုပ်တယ်လို့ဆိုရင် ဒါလည်းကိုယ်တဏ္ဍာမှာပဲရှိတခြားကယူဆောင်ရမှာမဟုတ်ဘူးကိုယ့်ရဲ့စိတ်အခြေအနေဟာကိုယ်တဏ္ဍာမှာကိုရှိတယ်လို့ပဲစိတ်ရဲ့အခြေအနေတွေကလည်းပဲကိုယ်တဏ္ဍာမှာပဲကိုရှိဒါလူတိုင်း individual ပေါ့လူတိုင်းလူတိုင်းကိုယ်စီကိုယ်စီကိုယ့်ဟာကိုယ်ပြင်ပြီးတော့ယူရမယ့်အခြေအနေတွေကိုပြောတာမြတ်စွာဘုရားတရားတော်တွေဟာအင်မတန်မှအရင်အမြစ်အဓိကကြတယ်ပေါ့ ဒါကြောင့်မို့တခါပြင်လိုက်လို့ရှင်မြတ်စွာဘုရားတရားတော်တွေဟာအရင်အမြစ်ကစပြီးတော့ပြင်ထားတာဖြစ်လို့အမတန်မှစိတ်ချရတဲ့နိစနစ်အပေါ်ယံကိုစဉ်ဉင်သုံးသက်တာမဟုတ်ဘဲနဲ့တကယ်ကိုအခြေခံအနေစပြီးတော့ပြုပြင်ပေးတဲ့နိစနစ်ဆိုတော့တခါပြုပြင်ထားလိုက်လို့ရှင်အမတန်မှခိုင်မြဲတဲ့အနေထားတစ်ခုရှိတယ်ပေါ့ကဲကောင်းပြီ ဘုန်းကြီးတို့တွေရဲ့စိတ်အခြေအနေတစ်ခုကြည့်အယောင်ဆိုးထားတဲ့ရေထဲမှာမျက်နှာရိပ်ဟာပြင်းပြင်းမထင်နိုင်ဘူးတဲ့အဲ့တော့ဘုန်းကြီးတို့တွေရဲ့စိတ်ပါလဲပဲအယောင်ဆိုးထားတဲ့အခါမှာရှိတတ်တယ်အဲ့ဒီအယောင်ဆိုးထားတာဆိုတာဘာလဲလို့ပြီးလိုက်မယ်ဆိုရင်မြတ်စွာဘုရားကကာမစ္ဆန္ဒနိဝရဏ ကိုယ်စိတ်ထဲမှာလူချင်းတဲ့လောဘတွေတွေ့တာတဲ့လောဘတွေဘာပဲဖြစ်ဖြစ်တခုခုသိလူချင်းလားလူချင်းတဲ့ပုံမှာရထားလို့ရှင်လဲတွေ့တာတယ်မမောတယ်ဆိုတဲ့ဒီလောဘတရားလွှမ်းမိုးလာပြီကာမစ္ဆန္ဒလို့ပါဠိစာပေမှာခေါ်တယ်ဆန္ဒဆိုတာလိုလားတာ ကာမဆိုတာလိုချင်စရာအာယုလိုချင်စရာအာယုတွေကိုလိုလားတဲ့
tanah loba go kami sana lu kore. Eri kami sana hadua. Pane umat dulu tu, seku yang solai tane dua. Seku yang solai tu, eri seha pelolo biro cimaru maciu. Awa yang solai me, ni yang solai me, ne yang solai me so. Pagi ni cire je lum hodo. Yang sokan thare je boma. Jadi ye ha pi jenis macam ni dalu be. Poiru dulu ye seku. Loba ga lomu bi, tenara ga lomu bi, yang suatu bi solusian, no. Mana ni ha, abio tuan ni. Eri cima, mana abio. Loba sini tu zaman ku dua tabir lo, lucu ni bi suraya sini, kuku seni tahu tak cipa. Eri lo kuku seni tahu tak cipa. Tapi kuku lucu ni le, tapi kuku dua tabir le suraya seni urip seni bi solusian. Kuku seni ha, yang sokan ha. Raja mulu sajel lule meyabu, malu lule meyabu, ma bida je bida ni le piao kau ne, so si yang suka ngaya bisuino, tapi opsi pamah eh. Lucin saya ayungu lucin muk jintan lah, loba lokor. Loka luriga, loba si dah, biar mesi ulu tenne, mau loba si lah lucin, eri loba nama piatanari nyai pala. Lojin ni le cai malay we seha tinjai ecamu mesiu. Lojin aku ya ya ya, maya usul lojin thoda thar, thoda thar. Jo tu yang nausai dua dah we lama. Lojin aku ya we solusin bapa mule. Pidi des pibi sei menyi menda pime, menyi menda pime onet dalau deh pida lalu so. Lojin mu ya lara, kor ya lawi so. Eda dua kawe mu sao sao mu sara khalabian. Masuk naik, kalau cina jalan lalu sih, eri jalan le jalan aku, biasa matuah, tu biasa paham matuah, piao matuah, tinggal sah sah aje, di dejaun dejaja, seni aje, dihaga nehra mah mukai aku, kalau cina aku maya usai, bapa pihon, si sopian, oh si nyepian le, si sopian le, sopian. Ero luce musra loba tu yai jara nebe cina doa lalu sum cina fu naud setueri lalu. Taja mau biasa biaga kami sanda niwerna sura hari pinjau abio doa sebiro konaga cile ibiare jigo yang sope lai telue seku yang sope thara. Ero lu seku yang sope thalu sih di bogo ya mana leh abio doa mabe. Sejauh mana ni, mana ni, mana hari yang hari ha, kalau abjo biru, cepat tuan ini. Tapi, balu ya malay. Mana ni, kau lah abjo biru, mana orang balu ya malay lu sini. Eri kami sana, syocha.